တီးပြီးကြပြီလားမြန်မာနိုင်ငံဟာအရှိတောင်အာရှမှာတည်ရှိပြီးတော့ area 68,600 student kilometer လောက်တောင်ကျယ်ဝန်းတာပါအိန္ဒိချင်း9နိုင်ငံနဲ့လည်းနယ်နိမိတ်ချင်းထိစပ်နေပါလေကန်ယူတန်ကအက်တမန်ပင်လယ်ကနေဘင်္ဂလားပင်လယ်အော်အထိရှေးလျားလာပြီးတော့ထိုင်းနိုင်ငံနဲ့အနီးဆုံးနေရာဆိုရင်17ကီလိုမီတာပဲဝေးပါတော့တယ်ဒါဟာထိုင်းနိုင်ငံကိုနှစ်ပိုင်းပြတ်သွားစေနိုင်လောက်တဲ့အကွာဝေးမျိုးပါပဲကျွန်းတွေနဲ့အုပ်ချုပ်ရေးပိုင်းကိုကြည့်မယ်ဆိုရင်မြန်မာနိုင်ငံရဲ့အနောက်ဘက်ခြမ်းမှာကျွန်းပေါင်း800ကျွန်းရှိပြီးတော့ရန်ဖဲကျွန်းကအကြီးဆုံးကျွန်းဖြစ်ပါတယ်အုပ်ချုပ်ရေးအရာတိုင်းဒေသကြီး9ခုပြည်နယ်9ခုနဲ့ပြည်ထောင်စုနယ်မြေ1ခုဆိုပြီးခွဲခြားထားပါတယ်မြို့ကြီးတွေနဲ့အခြေခံအဆောက်အအုံပိုင်းမှာတော့နေပြည်တော်ဟာမြို့တော်ဖြစ်ပြီးမဲ့တောင်ကြားထဲမှာတည်ရှိပြီးနိုင်ငံရဲ့တတိယအကြီးဆုံးမြို့ပဲဖြစ်နေတာပါတကယ်တမ်းအကြီးဆုံးမြို့ကတော့ရန်ကုန်မြို့ဖြစ်ပြီးမြို့တော်ဟောင်းလည်းဖြစ်တယ်လို့စီးပွားရေးအချက်အခြာနေရာလည်းဖြစ်ပါတယ်အဲ့ဒီမှာစိတ်ကမ်းတွေနဲ့အကြီးဆုံးအပီးပြီးဆိုင်ရာလေးစိတ်လည်းရှိနေတာပါဒုတိယအကြီးဆုံးကတော့မြန်မာနောက်ဆုံးမင်းဆက်ရဲ့မြို့တော်ဖြစ်ခဲ့တဲ့မန္တလေးမြို့ပါပဲတည်ယူပို့ဆောင်ရေးစနစ်မှာတော့အားနည်းချက်တွေရှိနေပါသေးတယ်လမ်းမိုင်ပေါင်း9000ကျော်ရှိပေမဲ့တကယ်တမ်းကွန်ကရစ်ဒါမှမဟုတ်ကတ္တရာခင်းထားတာက2000မိုင်ပဲရှိတာပါယထာလမ်းတွေကလည်းအရန်ကိုဟောင်းနှွမ်းနေပြီးအခုထိမြေအောက်ယထာလမ်းဆိုတာတခုမှမရှိသေးပါဘူးပထဝီဝင်နဲ့တဘာဝဘေးအန္တရာယ်ပိုင်းမှာတော့မြောက်ဘက်မှာအရှေ့တောင်အာရှမှာအမြင့်ဆုံးဖြစ်တဲ့ခါခါဘိုရာစီတောင်ရှိပါတယ်အဓိကမြစ်ကြီးကတော့ကီလိုမီတာ2000နဲ့လောက်ရှိနေရပြီးနိုင်ငံအလဲကနေအိန္ဒိယသမုဒ္ဒရာတွေစီးဝင်သွားတဲ့အေယာဝတီမြစ်ကြီးပဲဖြစ်ပါတယ်။ဒါအပြင်တန်းလွင်မြစ်နဲ့မဲခေါင်းမြစ်တွေလည်းစီးဆင်းနေပါသေးတယ်။မြန်မာနိုင်ငံဟာကမ္ဘာလီမြစ်ဖနာအချက်လွယ်တွေစုံတဲ့နေရာမှာတည်ရှိနေလို့ငလင်းတန်းကိုမကြာခဏပြင်းပြင်းထန်ထန်ခံရလေ့ရှိပြီးအေယာဝတီတိုင်းဘက်မှာဆိုရင်တွေ့ရခဲ့တဲ့ရွှွန်မီတောင်းတွေကိုတောင်တွေ့နိုင်ပါသေးတယ်။ရရန်ဇာတာကတော့တကင်းကိုကျွေဝန်းလာတာပါအထူးသဖြင့်ပတ်တများဆိုရင်ကဘာစေးကွက်ရင်90ရာခိုင်နှုန်းလောက်ကအထီးကထွက်တာဖြစ်ပါတယ်ဒါအပြင်ကြောက်စိမ်းငွေခဲနဲ့တဘာဝတံငွေတွေလည်းအများကြီးထွက်ပါတယ်ဒေတာအေလီယာကလည်းနိုင်ငံရဲ့40.9ရာခိုင်နှုန်းလောက်ရှိနေပြီးအရှေ့တောင်အာရှမှာအများဆုံးလို့တောင်ပြောလို့ရပါတယ်အထူးသဖြင့်ကျွန်းထွက်ရှိမှုကကဘာထိပ်တန်းဆိုင်ရင်ဝင်ထူပါတယ်လူဦးရေနဲ့အရင်ချင်းမှုပိုင်းမှာတော့လူဦးရေ54.8တင်လောက်ရှိပြီးတိုင်းရင်းသားမျိုးနွယ်စုပေါင်း135စုလောက်ရှိနေတာပါဗမာလူမျိုးကတော့အဓိကလူမျိုးစုဖြစ်ပါတယ်ရုံထုံးဘာသာစကားအဖြစ်မြန်မာဘာသာစကားကိုအသုံးပြီးပြင်ပါလူတွေနဲ့ဆက်သွယ်ဖို့အင်္ဂလိပ်ဘာသာစကားကိုလည်းအသုံးကြပါတယ်ကိုယ်ွယ်ယုံကြည်မှုမှာတော့လူများစုကထေရဝါဒဗုဒ္ဓဘာသာကိုကိုယ်ွယ်ကြတာပါအချုပ်ပြောရရင်မြန်မာနိုင်ငံဟာတယန်ဇာတာနဲ့ယဉ်ကျေးမှုတကယ်ကိုကျွေဝန်းတဲ့နိုင်ငံတစ်ခုပါပဲဒါပေမဲ့အခုချိန်မှာတော့နိုင်ငံရေးနဲ့စီးပွားရေးအရာတကယ်ကိုစိန်ခေါ်မှုတွေနဲ့ရင်ဆိုင်နေရတာပါဘယ်အပိုင်းကိုအသေးစိတ်ထပ်သိချင်းသေးလဲဒါမှမဟုတ်ဘာတွေပြင်ဆင်ပေးစေချင်လဲဆိုလာပြောပြလို့ရပါတယ်နော်